Hello, ပါမင်္ဂလာပါနော်လေးမန်းချန်နယ်ကနေပြန်လည်ကြိုဆိုပါရစေဒီကနေ့ကျွန်တော်မြောက်ဝပြီးတော့မယ့်အကြောင်းအရာလေးကတော့ဘူဒီရဲ့အကျိုးအာနိသင်ဆက်နှံမျိုးအကြောင်းပဲဖြစ်ပါတယ်ကျွန်တော်တို့မြန်မာလူမျိုးတွေဘူဒီကိုစားသုံးတဲ့နေရာမှာစက်တာဘူဒီကာလတာကျက်ကလည်းလူတိုင်းရဲ့ရင်းနှီးတဲ့ဟင်းလျာတစ်မျိုးလည်းဖြစ်ပါတယ်အကျော်အနေနဲ့ဆိုဘူဒီကျော်နဲ့ဟင်္ကာအနေနဲ့ဆိုဘူဒီဟင်္ကာက
아미인데 비타민 C, 비타민 V, 비타민 K, 비타민 A, 비타민 E, 단다 폴렛, 포태시움네 마그네시움도 포함해 있네. 따라서 부디고 사동 배치하 저희 칸나고에 블루 조제수들이 배수한 나이래 수라고 저희들이 릴라지자야. 네번째, 나롱고 잠아지친 부디고 사동 배치하 뚜린 콜레스테롤고 짜신신나자 나롱 잠아지부에 아까운송 아피 비나이마래. 네번째, 아테고 잠아지친 부디하 아테의 루성 체르고 까몬지비로 아테고 변래 아피 따신지래비 အဲကိုဟောကြောင့်အသက်ထိခိုက်ပျက်စီးမှုကိုလည်းကောက်ွယ်ပေးတယ်လို့သိရှိရပါတယ်။နံပါတ်3ကိုလေးချိန်ရောကြားစေခြင်းဘုဒ္ဓဟာအမြင့်တဲ့ကျောအစွာပါဝင်လာကြအစာခံနိုင်စေသလိုကယ်ရီပါမှုလည်းနည်းတဲ့အတွက်ကိုလေးချိန်ကိုရောကြားစေတဲ့အစာအစာတစ်မျိုးဖြစ်အတိမတ်ပြုထားပါတယ်။နံပါတ်4စီလံကြောင်းပိုးဝင်ခြင်းကိုတတ်တာစေခြင်းစီလံကြောင်းပိုးဝင်တဲ့အခါဘုဒ္ဓတစေစာကိုအရေးကြိတ်ပြီးတော့ တံပြားရည်နည်းနည်းနဲ့တောက်တုံပေးခြင်းအဖြစ်စီလံချောင်းပိုးဝင်ခြင်းကိုတတ်တာစေတယ်လို့သိရှိရပါတယ်။နံပါတ်5မျက်စိအမြင်အာရုံကိုကောင်းမွန်စေခြင်းဘုဒ္ဓဟာပီတာကယ်ရိုရင်းတဲ့မြားစွာပါဝင်နေတာကြောင့်ဘုဒ္ဓကိုစားသုံးပေးခြင်းဟာလည်းမျက်စိအမြင်အာရုံကိုကောင်းမွန်စေပါတယ်။နံပါတ်6အပူငြိမ့်စေခြင်းဘုဒ္ဓကိုစားသုံးပေးခြင်းဖြင့် ဘုဒ္ဓဟာခန္ဓာကိုယ်ထဲကဆုံးရှုံးသွားတဲ့ရည်တဲ့ကိုအကောင်းဆုံးပြန်လည်ဖြစ်တင်ပေးနိုင်ပြီးတော့အပူငြိမ့်စေပါတယ်။အစာအိမ်ကိုအေးစေနိုင်ပြီးခန္ဓာကိုယ်ကအပူချိန်ကိုလည်းလျှော့ချပေးနိုင်ပါတယ်။နှာခေါင်းသွေးရှင်ခြင်းဝါးချန်နဲ့ပါးစပ်ထမအနာဖြစ်တာလို့မျိုးပြဿနာတွေကင်းစင်စေဖို့အတွက်ဘုဒ္ဓကိုစားသုံးပေးခြင်းဖြစ်လေကုသနိုင်စွမ်းရှိပါတယ်။နံပါတ်9အစာချေစနေကိုအကောင်း
ဒီလိုအဖိပေးနိုင်ပြီးတော့ဝမ်းချုပ်ခြင်းကိုလည်းတတ်တာစီပါတယ်ဝမ်းမှန်စီတဲ့အတွက်ဦးလန်းချောင်းတရှောင်းကိုတက်ရှင်စီပြီးဦးမကြီးကိုလည်းတက်ဆင်စီနိုင်ပါတယ်အစာချေစနစ်ရဲ့ပြဿနာတွေဖြစ်ကြတဲ့ဝမ်းပြဝမ်းလျှောခြင်းကိုလည်းတတ်တာစီနိုင်ပြီးတော့ဝမ်းကိုင်းနေတဲ့အခါဘူးတိဖြုတ်ရည်တဲကိုစားနှဲငယ်ထက်ပြီးတတ်တုံပေးခြင်းဖြစ်လဲတတ်တာပြောက်ကင်းစီတယ်လို့သိရှိရပါတယ
ဒီနေ့ကျွန်တော်တို့ရဲ့ချန်နယ်လေးကိုစပ်စကရိုက်လို့ရတဲ့ပုဆိုရင်စပ်စကရိုက်စနိုင်တဲ့အာဒပောင်းနေတာကြောင့်မညံကောင်းစီပြီးအုံနာဆွမ်းဆောင်ရည်ကိုလည်းတိုးတက်စေနိုင်သလိုစိတ်ဖြစ်စည်းခြင်းနဲ့စိတ်ဓာတ်ကျခြင်းတွေကိုလည်းတတ်တာစေနိုင်ပါတယ် ကျွန်တော်ရဲ့ချန်နယ်လေးကိုစပ်စကရိုက်မလုပ်ရသေးဘူးဆိုရင်စပ်စကရိုက်ဆိုတဲ့အနည်းအောင်ပတ်တံလေးကိုနှိပ်သွားပေးကြဖို့လဲတောင်းဆိုပါရစေ။ဗီဒီယိုအသစ်တင်တိုင်းအချိန်နဲ့တပြည်ညီသိရှိဖို့အတွက်ဘေးနားကနိုတီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးလို့ရပါတယ်။နံပါတ်4 တွေ့ရင်ကြားတဲ့ကိုရော့ကြားစေခြင်းဘူဒီဟာတွေ့ရင်ကြားတဲ့ပမာဏကိုရှော့ချပေးနိုင်တာကြောင့်စီကျူရောဂါရှိသူတွေအနေနဲ့လည်းအသက်အစ်စားသုံးနိုင်တယ်လို့သိရှိရပါတယ်။နံပါတ်7စိတ်ဆွဲလွန်ဝေဒနာကိုတတ်တာစေခြင်းဘူဒီမှာပါဝင်နေတဲ့အာဟာရဓာတ်တွေဟာနတ်ကြောတွေကိုအားကောင်းစေတာကြောင့်အလုတ်တစ်ခုခုကိုထက်ခတလဲလဲလုပ်တတ်တဲ့စိတ်ဆွဲလွန်ဝေဒနာကိုရော့ကြားစေတယ်လို့သိရှိရပါတယ်။ နံပါတ်8ပင်မနှောင်းနှံမှုကိုပြိုးစေခြင်းဘူဒီကိုစားသုံးပေးခြင်းဟာခန္ဓာကိုယ်ပင်မနှောင်းနှံမှုတွေကိုပြိုးစေပြီးညာညာကိုက်ခဲခြင်းတွေကိုတတ်တာစေကပေါ်ပါလန်းဆန်းစေပါတယ်ကျွန်တော်ဒီကနေ့မျှဝေပေးခဲ့တာကတော့ဘူဒီရဲ့အကျိုးအာနိသင်17မျိုးအကြောင်းပဲဖြစ်ပါတယ်ဒီဗီဒီယိုလေးကပရိသတ်တွေအတွက်အကျိုးရှိတယ်ဆိုရင် like share လေးလောက်တော့ပေးကြဖို့လဲတောင်းဆိုပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပင်ကျေးဇူးတင်ရှိပါတယ် နောက်ထပ်ဗီဒီယိုအသေးအသေးတွေကိုလည်းထပ်မံကြည့်ရှုအားပေးကြပါအောင်လို့တောင်းဆိုပါတယ်။
အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ယဉ်ကျေးမှန်ခြင်းနဲ့ပြီးဆုံးကြပါစေလို့ဆုတောင်းရင်းနဲ့ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ရပါတယ်